အလုံးမင်းတော့ပါအာကံညံ့နေတယ်ဆိုလို့ရှိရင်ဘလို့အကြောင်းအရာလေးတွေခံစားရလဲဆိုတာ ਨੇ ပြသက်ပြီးတော့မှကျွန်တော်လည်းရှင်းပြခြင်းလဲအဲဆိုတော့လူတို့တမမြတ်ကဥပမာဘေးရင်မီးတယ်ဆိုလို့ရှိရင်အာကံညံ့နေတယ်လို့ဥမာပြောလိုက်တယ်ဆိုလို့ရှိရင်ဟိုဆိုတော့ကံညံ့နေတာဘလို့မျိုးကြီးလဲပေါ့နော်ကံညံ့နေတယ်ဆိုတာကဘလို့ပုံစံမျိုးလဲပေါ့အဲဘလို့အရာလေးတွေကြုံနေရပြီဆိုလို့ရှိရင်ကိုယ့်ကိုယ်ကိုကံညံ့နေရတယ်လို့ အဲယူဆရမလဲပေါ့เนาะဆိုတော आ, ့ဒီအကြောင်းအရာတွေနဲ့ပတ်သက်လို့ပြောပြကြည်နာဖြစ်ပါတယ်အဲဆိုတော့ကဲညံ့နေဆိုတဲ့အကြောင်းအရာကိုကျွန်တော်တို့အရိုးရှင်းဆုံးလေးနားလည်ကြည်ရမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ ကဲကြမာတစ်ခုရှိပြောနော်ဆိုတော့ကိုယ့်ឯကံကြမ္မာတစ်ခုရှိတယ်အဲကိုယ့်ឯကံကလို့အနှိမ်မြင့်တတ်ကြတိုင်းသွားနေရဗျာအလိုမို့ရေလိုင်းလိုပုံစံမျိုးပဲအနှိမ်မြင့်တတ်ကြနေသွားနေတာအဲဆိုတော့ဟိုလူတူတူတစ်ယောက်မှာအလိုဘဲတော့ခါမမှာလို့ကောင်းနေတဲ့အခိုက်အတန့်မှာလဲပါနေမှာမျိုးမဟုတ်တလို့အရင်ညံ့နေမဲ့အခိုက်အတန့်မျိုးမှာပါလီမှာမျိုးလည်းမဟုတ်ဘူးဆိုတော့ရေလိုင်းလိုသွားလာဖြစ်တဲ့အကြောင်းသွားနေလိုက်မြင်လိုက်သွားရတယ်အဲဆိုတော့ဥမာဒီနေ့ကံကောင်းနေမဲ့ဆိုမနာဖြန်က แกก้าวနိုင်နေမက้าวနိုင်လို့ဆိုတာမသေးရအောင်ဆိုတော့ဒီနေ့แกซိုးနေရယ်ဆိုလို့ရှင်မ낵ဖြန့်ကြရင်ပြန်ก้าวๆလည်းก้าวလာနိုင်နေတို့ဘုံမ낵ဖြန့်လေ ဆက်ပြီးတော့မှကံညံ့နေကောင်းညံ့နေနိုင်တယ်။တေးရာတခါတော့ကိုယ်ကကံအခြေအနေကလိုအမြဲတစေဟိုမြင့်ဖြောက်တိုင်းသွားနေတာမျိုးမဟုတ်ဘူး။အနေမြင့်အတက်ကြာဆိုတာရှိတယ်။တချို့ကျတော့လေနားပိုင်းနောက်လေးနဲ့အလိုမျိုးကံအနေမြင့်အတက်ကြာကမျမ်းဆန်းတယ်လို့တချို့ကျတော့လေအလိုမျိုးနှစ်တွေအရင်ကြာပြီးတော့မှကံအပြောင်းလဲဖြစ်တာမျိုးတွေလည်းပုံများတယ်။အဲဆိုဒီအနေမှာနားလဲအောင်ရှင်းပြချင်တာကအလိုကိုယ်ကံအခြေအနေကအနေမြင့်တက်ကြာတန်းရှိနေတဲ့အနေထားမှာကိုယ်လုတဲ့အရာတွေပေါ်မှာမူတည်ပြီးတော့မှလေကသူကအပြောင်းလဲဖြစ်တယ် အဲ့ဆိုတော့ဥပမာဟိုပေါ့ဟိုလူတိုင်းပြောပြောနေရတဲ့အခြေကားတစ်ခွနဲ့ပြန်ဆက်ဆက်ကြྱི་ရမယ်ဆိုလို့ရှင်ဥပမာကောင်းလာတယ်ပဲကောင်းလာဖြစ်မယ်စိုးရတယ်ပဲစိုးရဖြစ်မယ်သာသဖြင့်အဲ့ဒီသဘောတရားအတိုင်းပဲဗျာကိုယ့်ရဲ့အကဲအခြေနေကတပြေးတည်းသွားနေတယ်ပဲဆိုပါစို့အဲ့ဒီအခြေမှာကိုယ်ကိုယ်ရိုင်းကဒီနေရာလောက်မှတစ်ခုခုဖြတ်ပြီးတော့မှလှုပ်လိုက်တယ်ဆိုလို့ရှင်အဲ့ဒီလှုပ်လိုက်တဲ့အရာလေးမှာမူတည်ပြီးတော့မှသူကမြင်းခွဲအခွဲခွဲလေးတွေဖြစ်ပြီးတော့မှအပြောင်းလဲသွားတာအဲ့လိုသဘောတရားပေါ့ဆိုတော့ကိုယ်ကိုယ်ရိုင်းကစိုးဝင်းချက်တစ်ခုချရမယ် decision တစ်ခုချရမယ်ဆုံးဖြတ်ချက်တစ်ခုချရမယ်ဆိုရင်ကိုတော့အသေးစားစဉ်းစားရတယ် စရအုပ်မှာဒီဟာဆုံးမချက်ချလိုက်ရင်ဒါဖြစ်မယ်ဒါလုပ်လိုက်ရင်ဒါဖြစ်မယ်ဆသဖြင့်အဲ့လိုမျိုးပုံစံလေးတွေကွဲပြားသွားသလိုပဲဗျာကိုယ့်ရဲ့ကံကြမ္မာမှာလည်းအဲ့လိုမျိုးစပိန်ဆိုတဲ့ပုံစံအတိုင်းပဲဖြစ်မလားစပိန်စပိန်ကဘယ်လိုမျိုးလဲဆိုတော့ကျွန်တော်စပိန်ရဲ့ရှေ့မှာရှေ့ကွေရာကတို့က ဒီဘက်နဲ့ဟိုအရှင်ပဲဗျာတဲ့မလားဟိုနောက်ဘင်းကပဲအထီးကထားတာဗောနော်ဆိုတော့ဟိုလိုမို့ကိုပြုတ်တိကံကိုထပ်ပဲ့တင်သံပြက်လာမယ်ဆက်လာပြအဲ့လိုသဘောကြီးအတိုင်းပဲဗျာအဲ့လိုကိုလုံလိုက်တဲ့အကြောင်းအမှာမူတည်ပြီးတော့မှကိုရဲ့ကံ့ကြမာကအပြောင်းလေးဖြစ်သွားတယ်ဆိုတော့ဟိုနားလေထားရမှတကူကအဲ့လိုကိုရဲ့ကံ့ကြမာကောင်းတာဆိုတာဆိုတာကလည်း ကိုအပေါ်မှာလည်းတခြားမူတီတယ်အဲပြီးတော့ကို့မရှိပြီးသားကို့ရေပင်ကိုကံကြမ္မာဘုံမှာလည်းတခြားမူတီတယ်အဲပင်ကိုကံကြမ္မာဟိုကောင်းတာဆိုးတာကိုကျွန်တော်ကျွန်တော်တို့ကအရင်ထိန်းထုတ်လို့မရတတ်ဘူးဒါပေမဲ့ဒီလက်ရှိကိုကိုရိုင်းပြုတ်မှုနေတဲ့အပြုတ်မှုတွေကိုကျွန်တော်ထိန်းထုတ်လို့ရတယ်ဆိုတော့ကိုကကံ ကဲကောင်းတဲ့ဘက်လေးကိုတစ်ချက်ဥတီပြီးတော့မှဟိုလှုပ်မယ်ဆိုလို့ရှင်သူကကောင်းတဲ့ဘက်လေးကိုပို့ပြီးမှသွားအောင်ပါအဲနည်းနည်းလေးဆိုးတဲ့ဘက်ကိုဥတီသွားမယ်ဆိုသူကဆိုးတဲ့ဘက်ကိုသွားအောင်ပါအဲ့လိုသဘောတရားလေးတော့အ ਨੇ နဲ့အမရတော့ကိုယ်ဝေကဉ္ဇမာကိုကိုကပိုင်ဆိုင်တယ်အဲ့လိုကိုယ်ဝေကဉ္ဇမာကိုကိုကလုံဝါကြီးမပိုင်ဆိုင်ဘူးပေါ့ဘူးအ ਨੇ နဲ့အမရတော့ပိုင်ဆိုင်မှုရှိတယ်ကိုလှုပ်တဲ့ပုံမှာ movie မှာကိုယ်ဝေကဉ္ဇမာကပြောင်းလဲသွားမှာဖြစ်တယ်အဲ့လိုသဘောတရားပေါ့ Okay ဆိုတော့ဒါကကဉ္ဇမာရဲ့သဘောတရားကိုကျွန်တော်နည်းနည်းလေးရှင်းပြတာဗျာ ဆိ S S pero, a, ုတော့ကဲညာလေဆိုဘလို့ရခံစားရလေပေါ့အဲကဲညာလေဆိုသဘောတရားကိုယ်ကကဲအခြေအနေလေးကလည်းလေးနိမ့်ကြတဲ့ဗတ်လီမှာရောက်သွားတာဆိုတော့ကဲညာနေပြီဆိုလို့ရှင်ပထမဦးဆုံးသူကစိတ်ပိုင်းဆိုင်ရာနေစပါပြီးတော့မှပြဿနာဖြစ်တယ်စိတ်ပိုင်းဆိုင်ရာနေစပါပြီးမှပြဿနာဖြစ်တယ်ဆိုတော့ကဥမာစိတ်၄အစင်မပြီရတယ်ဖြစ်တော်တယ် အဲဆေးအစစ်မပရားခဏခဏကြုံရပါမယ်။အစိမ့်တော့ကရောက်ကြရတချက်ကြုံရပါမယ်။အစိမ့်ဒူရဖြစ်ကြရစိတ်အလိုမကျကြရစိတ်တကူကဒူရဖြစ်ကြရကိစ္စတွေဆရာပြဲအလိုကိုယ်စိတ်ထဲမှာအလိုမကျတဲ့ကိစ္စတွေအများကြီးပဲဂျုံလာတဲ့အခိုက်အတန့်တွေများသွားရောက်ရှိလာရတယ်။အဲဆိုတော့နံပါတ်၁အလိုစိတ်ရှုပ်စရာတကူဂျုံပြီဆိုတာ ਨੇ ကိုယ်ကအင်ရှင်ကလည်းနည်းနည်းလေးတော့ညံ့တဲ့ဘလီမော်နည်းနည်းလေးရှိနေမှလားတချက်လေးတော့ပြန်စစ်စားရမယ်။ပထမအဦးဆုံးကအလိုစိတ်တည်တထဖြစ်တာဆိုရင်စိတ်ပိုင်းဆိုင်ရာတည်တထဖြစ်တယ်ဗျာ။အလိုကိုယ်ကန်လည်းညံ့ပြီဆိုတာ ਨੇ ပထမအဦးဆုံးနံပါတ်၁ ကိုကောင်းထဲမှာအမြဲတစေစိတ်ကြောက်ကြရပဲမြင်ဝင်လာပြီးကိုယ်ရက်ရှိမြင်နေရတွေ့နေရတဲ့အเจ้าရားတွေကစကူတို့တိတ်အစ်စ်မပြေဘူးအဟောကောင်ချိုးမပြေဘူးဒီကောင်ဘလို့ဖြစ်နေလဲဘာဖြစ်နေလဲညာဖြစ်နေလဲအဲစတဲ့ပြေအဲ့လိုမျိုးဟိုကိုယ်ရဲ့မျက်လုံးနဲ့မမြင်နေရတဲ့စာအဲ့လိုမျိုးတိတ်ပြီးတော့မှဟိုတဘာဝမကြတော့တယ်လို့လို့ကိုယ်အကြိုက်မဟုတ်နေတယ်လို့အဲ့လိုပုံစံမျိုးကြီးတွေဖြစ်လာတတ်တယ်အဲဒါကလေကိုယ်ရဲ့ကြံချင်နေလိညံ့နေတဲ့အတွက်ကြောင့်ကိုယ်ရဲ့စိတ်ပိုင်းဆိုင်ရာမှာလာပြီးတော့မထီကြိုက်တဲ့အဲ့လိုစိတ်အစ်စ်မပြေရတဲ့အเจ้าရင်းတွေကတစ်ချက်ပါတယ် အကို့ရဲ့ကံလေးညံ့ပြီဆိုတာနဲ့ပထမဆုံးကြုံတွေ့ရမှာကမြေတားရေးနဲ့ပတ်သက်တာပဲမြေတားရေးကံမှာကသူကတွဲညံ့တာပေါ့ဆိုတော့မြေတားရေးကံအကို့ရဲ့မူလကံကြမ္မာချေနေပြီးရင်မြေတားရေးကံရှိမဲစီးပွားရေးကံကြမ္မာချေနေရှိမယ်ဆိုတော့မြေတားရေးကံလေးညံ့ပြီဆိုလို့ရှင်နံပါတ်တစ်ကတော့မြေတားရေးနဲ့ပတ်သက်လို့အဆင်မပြေတော့ဘူးပေါ့မြေတားရေးလို့ဆိုလိုတဲ့နေရာမှာအကို့ရဲ့အချစ်ရေးဒီချစ်သူကြီးတာ relationship တွေရှားမနေဆိုလို့ကျင်တာမို့မဟုတ်ဘူးအကို့ရဲ့အဖေမေညီကိုမောင်တော့ဘဝချင်းအတိုင်းဝိုင်းဒါတွေတွတ်မပါရဲဆိုတော့အကို့ရဲ့မြေတားရေးကံလေးညံ့ပြီဆိုတာနဲ့ဒီမိသားစုနဲ့ပတ်သက်လို့လည်းအဆင်မပြ အမှုတွေလို့ဝယ်ကိုယ်ပြောလိုက်တာတခုသူတို့မြင်တော့တာတခုအဲ့လိုသဘောတရားဖြစ်အလောက်ကိုင်းတွေမှလည်းစင်မပီးကိုကိုရန်ဆိုလိုချင်တာဒါဟုတ်ဆိုလိုချင်တာသူတို့ကမြင်နေတာတခြားရရင်မြင်နေတာကိုကအဲ့လိုမျိုးအများကြီးပဲလုတ်တယ်လို့ဝယ်လုတ်လေဆိုပေမဲ့လည်းအဲ့လိုကို့လောက်မတော်တဲ့သူတွေကကိုဋက်ကြီးပို့ပြီးမှကြော်တက်သွားတာမျိုးတွေစသဖြင့်အဲ့လိုပုံစံမျိုးတွေဂျုံလာတတ်တာမျိုးတွေတွေ့ရတယ်ဒီအခြေအနေပတ်သက်ကြတဲ့အချင်းညံ့ပြီဆိုရင်ကိုယ်ရဲ့မြစ်တားကြီးပိုင်းဆိုတော့ကိုယ်ရဲ့ချစ်သူကြီးဒါပတ်သက်တော့လည်းစင်မပီးတာဖြစ်ဘာမှမဟုတ်ဝယ်တဲ့ပြဿနာကြီးတောင်ချက်ချင်းကောက်ဖြစ်တော့တာမျိုးတွေ ကျုံလာတဲ့လေဆိုရဲခိုက်တန်တွေများတော့ပါးစားတဲ့ပါးဒါကတော့ဒီကိုယ့်ကဲအရှင်နေညံ့နေပြီဆိုရင်ကျွန်တော်တိတာထင်ရှားမယ်အချက်တွေပေါ့နော်နောက်တစ်ခုကကိုယ့်ကဲအရှင်နေညံ့နေဆိုတော့ဘာဖြစ်တယ်လဲဆိုတော့ဒီခြောက်ပိုင်းနဲ့ပတ်သက်တဲ့အခါဖြစ်တယ်ဥပမာဖနာပြက်တာမျိုးဖြစ်တယ်အဲဒါမဟုတ်ရှင်လေခြောက်ပိုင်းထိတိုင်းရရတာပေါ့နော်ဥပမာခြောက်ပုံးပယ်တာခြောက်ကတခုခုနဲ့ချစ်မီလို့ထိတိုင်းမီလို့အစင်းရလေးအစင်းရလို့ဖြစ်သွားတာတော့မို့ပုံးတော့တာခြောက်ပုံးပယ်သွားတာ တို့မဟုတ်ဒီခြေတော့နာကျင်တာမျိုးတွေဥပမာခြေတော့ကတခုခုနဲ့အဲခုံနဲ့ဂုံဆောင်နဲ့ဂုံးစုတက်လိုက်လို့မလို့ပုံးပဲ့တာတော့မဖြစ်ဘူးဗျာခြေတော့ကအကျော်ထုံးသွားတယ်လို့လို့အကျော်လေးညက်သွားတယ်လို့ဖြစ်သွားတယ်ဆတ်တိပြည့်ဒီကိုယ်ခြေတော့ဘိုင်းဒီဒူးတွေဒီဒူးရဲ့အောက်ပိုင်းပေါ့နော်ဒီဒူးရဲ့ဒူးဒီဒူးခြေတော့ဘိုင်းအဲ့ဘိုင်းနေနဲ့ပတ်သက်လို့သွားပြဿနာဖြစ်တတ်တယ်အဲ့လိုလေးတွေကြောက်သွားမှာသလို့ရှိရောမိသွေတိထားမှာတကူကဒါကိုကိုကန်ညက်နေပြီးတော့တစ်ချက်လေးနားလေရမယ်ကန်ညက်နေပုံစံလေးဒီပေါ့ဗျာကျွန်တော်ရှေ့ပြောတဲ့လို့ဗျာ အဲအစိမ်းမပြာလေးဖြစ်လာပြီဆိုရင်အဲ့ဒါကံညံ့နေရလို့ကျွန်တော်တို့တစ်ချက်တတ်မဲ့လို့ရမယ်ပေါ့နော်အဲ့လိုသဘောပဲဖြစ်ပါတယ်အဲဆိုတော့ဟိုဒါပေမဲ့တခုရှိတာကလူတိုင်းတော်တော်များများကလည်းအဲ့လိုမျိုးကံညံ့နေဆိုတာကိုကျွန်တော်သိတာကံကောင်းတာကိုမသိတာအဲ့ဒါကလူတော်တော်များများဖြစ်မှာဖြစ်တတ်တဲ့အကြောင်းအရာတစ်ခုပေါ့နော်အဲကံကောင်းတယ်ဆိုတာဘယ်လိုကြီးလဲပေါ့နော်ကံကောင်းတယ်ဆိုတာငါဘယ်လိုနားလဲရမှာမတဲဒါမှမဟုတ်ရှင့်ကံကောင်းတယ်ဆိုတာပလိုပုံမှန်မျိုးလဲပေါ့နော်ဘယ်လိုကြီးကံကောင်းလာတယ်ဒါဘာတွေဖြစ်လာတာလဲသာသဖြင့်အဲ့လိုမျိုး အများအားဖြင့်မေးရမယ့်သူတွေရှိကောင်းရှိနေနိုင်တယ်အဲ့လိုနားလဲပြောမယ်ဆိုလူတွေကအဲ့လိုအကောင်းနဲ့အဆိုးဆိုရင်အဆိုးဘက်ကိုပို့ပြီးတော့တွားတာများတယ်ဗျာဒီလားအဲ့လိုကံကောင်းတာလည်းစိုးတာနဲ့ရှင်းလာမယ်ဆိုလို့ရှိရင်ကံစိုးတာဆိုတိတာတယ်ဒီလားကံမကောင်းဘူးငါကံနေရနေတယ်ငါကံနေစိုးနေတယ်အဲ့လိုအရာတွေကတိတာတယ်ဟဲ့ဒီမှာကံကောင်းနေရဆရာကြီးဒီမှာကံကြီးရလေးဟိုအရင်ကောင်းနေရအကုန်လုံးကစင်ပြေနေတာအဲ့လိုပုံစံမျိုးတွေတိတ်မတိတာဆိုလိုရင်းတော့နားရင်လာမသိဘူးလူတွေကအဲ့လိုအဆိုးဆိုရင်တိတာတယ်အကောင်းဆိုရင်မတိတာဘူး เอ่อถ้าอ بيه ทุจจาแจ็ดตะคูอ่ะหลูเดียวอซูส่วนใช้ได้อก้าวส่วนไม่ใช้ไปไอ้หล่มอยู่มาสกาส่วนไดต้องมาตัวอ่ะสกาก้าวไม่ใช้ล่ะสกาไม่ซูส่วนตะติไม่ทะโบไม่จ่าวฮะไม่มีชื่อสกาไม่เปลาะตั้งเนี่ยเออไอ้หล่มตะโบนี่อ่ะบ่เนาะสรเอาไอ้หล่มด่าก็อก้าวเนี่ยอซูเนี่ยตะโบนี่อ่ะบ่เนาะแต่แมะตะคูชื่อล่ะก็ดิอซูส่วนตะโบนี่อ่ะก็เลยอก้าวชื่อนี่ได้ด้วยจ้ะอซูส่วนก็เลยปอนี่ล่ะ အကောင်းဆိုရယ်တဘောရီယာကနေအစိုးရှိနေတဲ့အတွက်ကြောင်သူတို့ကဒုံတွဲပြီးတော့ပေါ်နေတာမျိုးပေါ့အဲဆောအကောင်းနဲ့ဆိုနေရတော့ဘယ်တော့ခါပဲဖြစ်ဖြစ်သူကတော့ဟို లై ဖတ်ကညီနေมาမျိုးပဲဟိုဒုံတွဲနေมาမျိုးပဲပေါ့เนาะအဲ့လိုမျိုးပဲအဲဆောတော့ဟိုကန်ညံ့နေတယ်ဆိုပေအကြောင်းအရမေးဆိုတော့ဒီချက်နားနေကြမလို့ထင်ပါတယ်ဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်ဒီနေ့ဗီဒီယိုလေးတော့ဒီလောက်ပါပဲโอเคဆိုတော့အားလုံးကျေးဇူးတင်ပါတယ်